ဖြစ်တဲ့ဆဲအကြောင်းပြောမယ်နော်ဆဲတွေကဆိုကျေပြန့်နေစိုင်းမျိုးရှိတယ်ဒီမျိုးရှိတယ်ပင်ဆဲမှာဆိုလို့ရှိရင်ဆဲဝေါ်ရှိမယ်ဆဲ membrane ရှိမယ်ဆဲ membrane ရှိမယ် vacuole ကကြတော့ vacuole ရှိမယ်နောက်က chloroplast ရှိမယ် macrian ရှိမယ် cytoplasm ရှိမယ် ribosome ရှိမယ် nucleus ဆိုပြီးတော့ရှိမယ်နော်ဆဲဝေါ်ကကြတော့ဘာလဲဆိုလို့ရှိရင် protect cell တွေကိုကာကွယ်ပေးတယ်ပုံသဏ္ဍာန်ဖြစ်တယ် cell membrane ကကြတော့သူက protect cell တွေကိုကာကွယ်ပြီးတဲ့အခါမှာ cell တွေက inside outside move out of the cell ပေါ့နော်နောက်ပြီးတော့ chloroplast ကကြတော့ဘာလို့လဲဆိုနေအောင်ကြီးရဲ့အကူအညီနဲ့စာချက်တယ် some energy for the production force ဆို vacuole ကကြတော့ store water တွေနဲ့ nutrients and waste တွေနဲ့အခြားအရာဝတ္ထုတွေကိုတည်ဆောင်ထားတယ် cytoplasm ကကြတော့ surrounding the nucleus နဲ့ include other the cell structure တိဆောက်တဲ့နေရာမှာသုံးတယ် ribosome ကကြတော့သူက produce protein ကိုထုတ်လုပ်ပြီးတယ် mitochondria ကကြတော့ cell energy နဲ့ products ကိုထုတ်လုပ်ပြီးတာဖြစ်တယ် cytoplasm ထဲမှာဆိုလို့ရှိရင် cytocell membrane ကကြတော့ cytoplasm ဖြစ်တယ်အဲဒီခါjelly like တွေ waste တွေနဲ့other cell structure တိဆောက်တာလည်းရှိတယ် genetic material ကကြတော့သူကကြတော့ carry out cell တွေကိုတည်ဆောင်ပြီးတဲ့အခါမှာ activity ဖြစ်ပြီးတော့မျိုးပွားတယ်အဲ့ဒါမျိုးပွားတယ်နော်နောက်တစ်ခါ cell တစ်ခုတည်း bacteria တွေမှာကြတော့ cell ကကြတော့ prokaryotic cell လို့ပြောလို့ရတယ် other cell တွေမှာကြတော့အခြား cell တွေမှာပင် cell မဟုတ်တတ္တဝါ cell မှာ genetic အများကြီးမျိုး genetic material cell မှာ cell များလို့ရှိရင်အဲ့ဒါကြတော့ eukaryotic cell လို့ပြောလို့ရတယ် cell တွေကeukaryotic cell လို့ဖြစ်တယ်နော်အဲ့တော့ tropical plant မှာကြတော့သူက cell ကို cell wall ကနေစပြီးတော့မှတိဆောက်ထားတာကိုတွေ့ရမယ်